တထေးကြီးတနာဟာသူ့ချွေမှာမီးပွားတာကိုရေခုံစွာနဲ့စောင့်စားနေပါတယ်။သူဟာမိယောက်ျားလေးလိုချင်တာပါ။ဒါမှသူ့မျိုးရိုးကိုစက်ခံနိုင်မဲ့ယောက်ျားလေးရမှာမို့လို့ပါ။ဒါကြောင့်မြင်းမလေးမိန်းကလေးမမွေးအောင်လဲဆူတောင်းနေပါတယ်။ဝေဝေခန့်ရှိမှာတော့ခေါက်တော့ခေါက်ပြတ်လမ်းလျှောင်ရင်းနဲ့ဘာလေးမွေးမလဲဆိုတာကိုစောင့်စားနေရပါတယ်။အဲ့ဒီချိန်မှာလက်တဲအဖွားကြီးဟာကလေးကိုချီပြီးထွက်လာပါတယ်။သမီးလေးမွေးပါတယ်။မိခင်ရောကလေးရောကျမ်းပါပါတယ်။တထေးကြီးကမြေယောက်ျားလေးလိုချင်ပါတယ်ဆိုမှမြေမလေးဆိုတော့တော်တော်လေးကိုစိတ်ပြတ်သွားပါတယ်။ဘာမင်းကလေးရဲ့လား။ဟာစိတ်ညစ်တာပါပဲ။ဒီကလေးကိုအသေးလေးမွေးတယ်လို့ပြောလိုက်စမ်း။ဟေးကောင်လေးဂါနတ်တို့ဂါမနီတို့လာကြစမ်း။ဒီကလေးကိုယူပြီးတော့မြေမြုပ်လိုက်တော့ငါချွေးမမင်းရင်တေချာပြောလိုက်နော်။အသေးလေးမွေးတာလို့ယုံအောင်ပြောလိုက်မယုံလဲဂယုမဆိုင်ဘူး။မင်းတို့တွေတေချာလက်စဖြောက်လိုက်ဒီလိုနဲ့တထေးစီကမွေးကင်းစားသူ့မြေလေးကိုသူတပည့်တွေကိုအမိန်ပေးပြီးတော့မြေမြုပ်လိုက်ပါတယ်။ဒီလိုနဲ့ချွေးမဖြစ်သူရာနီလည်းမင်းနေရာကနေနိုးလာပါတယ်။အတော်ကျမသမီးလေးရောသမီးလေးရောဘာမှလဲကျမတော်တေချာမကြည့်ရသေးဘူး။သမီးရဲ့ကလေးကအသေးလေးမွေးလို့ပါခွဲ။ဒါနဲ့ကလေးကိုစွန့်ပစ်လိုက်ရပါပြီ။ရှင်အသေးလေးဟုတ်လားမဖြစ်နိုင်တာမဟုတ်မဟုတ်။ကျမသမီးကအသက်ရှင်နေဘာလို့တေရမှာလဲ။ကျမသမီးကိုကျမကိုယ်တိုင်မွေးခဲ့တာ။ကလေးဝတန်အောင်ကျမကြားလိုက်သေးတယ်ဘာလို့တည်ရမှာလဲရှင်းရှောက်မပြောနဲ့ရာနီယာအဲ့လိုပြောပြီးတော့သူ့သမီးကိုလိုက်ရှာပါတော့တယ်သူ့သမီးကိုတမ်းများကြားမလားလို့လိုက်ရှာနေတာတဲ့ရာနီကိုကြည့်ရတာတကယ်ကိုတနာစရာပါပဲသမီးလေးရေသမီးလေးအမေသမီးလေးသမီးလေးဘာမှလဲအမေကလေးလေးကလေးလေးရေကလေးလေးရာနီရဲ့အဖြစ်ကိုမကြည့်ရလို့လာပြောသူကတော့သူ့ရောက်ခမကြီးပါရာနီရဲ့ညီသမီးကိုမေးလိုက်ပါတော့ရေနောက်တစ်ယောက်ထမွေးလဲရတာပဲအိုးမရဘူးကျမသမီးမှကျမသမီးပဲကျမသမီးကအသက်ရှင်နေအသေးလေးမဟုတ်ဘူးကျမသိရဲ့သူကျမကိုမျှော်နေမှာဟမ်ခတ်တော့တာပဲအေးဒါဆိုညီသမီးကိုခေါ်ပြီးညီတီကနေထွက်သွားပြီတော့ငါ့ယောက်ျားညီသမီးကိုမြေမြုပ်ပစ်ထားတာငါလိုက်ပြမယ်ငါလည်းသူ့ကိုတားလို့မရလို့ပါအေးညီကလေးကိုပြန်ကယ်ရင်လဲသူကတခုခုထက်လုံးမှာပဲအဲ့ဒါကြောင့်သူ့နဲ့ဝေးစုံညီထွက်သွားလိုက်တော့ဟုတ်ပြီလားဒီလိုနဲ့ရာနီတို့ဟာကလေးမြုပ်ခံထားရတဲ့နေရာကိုသွားပြီးတော့ကြည့်တော့ကလေးလေးကမသေးသေးပါဘူးငိုနေစဲပါဒါကြောင့်ရာနီလည်းအယံပျော်သွားပါတယ်ကလေးကိုလည်းအမြန်ပွေချီလိုက်ပါတယ်။အမလီသမီးလေးမတည်ကောင်းမပြောက်ကောင်းကသမီးလေးရဲ့အမေတို့ထွက်သွားကြမယ်သမီး။ရာနီကသူ့တယောက်ခမပြောသလိုမျိုးအဲ့ဒီအိမ်ကနေအဝေးဆုံးကိုထွက်လာခဲ့ကြပါဗါ။အဲ့ဒီချိန်မှာရာနီရဲ့ယောက်ျားရာဂျူကခရီးလွန်နေခဲ့တာပါ။သူဟာရာနီတို့ထွက်သွားတော့ပြန်လာနေပါပြီ။ဒါပေမဲ့ရာနီတို့နဲ့လွဲသွားပါဗါ။ရာနီရောက်အထီးကြီးကလည်းကလေးရောရာနီကိုရောတခါတည်းပျောက်သွားတယ်ဆိုတော့အသာတကြီးပဲငြိမ်နေလိုက်ပါတယ်။သူ့သားကိုလည်းသူကပဲလီဆယ်ပြီးတော့ရာနီအကြောင်းရှောက်ပြောပြလိုက်ပါတယ်။ရာနီကတော့ကလေးကိုချီပြီးတော့ရှောက်သွားနေခဲ့ရပါတယ်။ကြာလာတော့ကလေးကနှုတ်ဆလာသလိုရာနီလည်းရေရမ်းဆလာခဲ့ပါတယ်။ဒါကြောင့်ကုန်းဆန်းဆိုင်တစ်ခုကိုရောက်တော့ရာနီရေတောင်းတော့ပါတယ်။ကျမကိုရေလေးတိုက်ပါလားရှင်။ကလေးလည်းနှုတ်တိုက်ရမှာမို့ပါ။ပစမပါဘူးဆိုရင်ဒိုးလိုက်တော့တောင်းတဲ့သူတိုင်းကိုတိုက်ရရင်ငါပဲအလှပေးနေတော့တယ်လို့ဖြစ်မှာပေါ့။ဈေးရောက်နေတာလှဝတ်ဖွင့်ထားတာမဟုတ်ဘူး။ပေါ့ရလား။ကျမတောင်းပန်ပါတယ်ရှင်ရေလေးပဲတိုက်ပါရှင်တို့တောင်းမဲ့ရေဆိုလဲရပါတယ်ကျမရေလေးတော့တောင်းမရတော့မှမို့လို့ပါကလေးကလည်းအခုမှမွေးကစားမှုပါရှင်ဟာဟာရှူးရှူးရှက်ရှက်နဲ့သွားစမ်းပါရာနီလည်းအဲ့ဒီဆိုင်ရှေ့ကနေပြီးတော့ပြန်လှည့်လာရင်မူလဲသွားမလို့ဖြစ်တာကြောင့်ရာနီနောက်ကလူကဖမ်းဆွဲပေးထားပါတယ်အဲ့လူနာမည်ကဂျာရီပါဂျာရီဟာရာနီကိုကြည့်ပြီးတော့တနာသွားပါတယ်ဟက်ကောင်မလေးဒီမှာပတ်စံရေတပူးပေးစားစရာဘိုက်ပြေမာရောတခုခုထည့်ပေးပါဂျာရီကရာနီကိုရေနဲ့အစားအစာတွေကျွေးပါတယ်ပြီးတော့ရာနီကိုမေးကြည့်လိုက်တော့ရာနီကအင်အားနဲ့ဆင်းလာခဲ့တာဖြစ်ကြောင်းသူ့သမီးလေးနဲ့သူ့အကြောင်းကိုပြောပြလိုက်ပါတယ်ဒါကြောင့်ဂျာရီဟာလည်းအယံတနာသွားပြီးတော့သူ့အစ်တီအတော်ရေစီခေါ်သွားပါတယ်အတော်ကြီးနာမည်ကမီရှာပါညီဘွားကလည်းတော်တော်ဆိုးတာပါလားရပါလေလေဂျာရီကပြောနေမှာတော့အနေကစောင့်ရှောက်ပေးရတော့မှာပေါ့ညီဘာမှစိတ်မပူနဲ့အတော်ရှိပါတယ်ကဲဂျာရီစိတ်ချပြီးထားခဲ့ပါအတော်ရှိပါတယ်ဟုတ်ကဲ့တော့ကျွန်တော်လည်းဒီလိုပဲကြားချင်တာသူနဲ့ကလေးလည်းဘလို့မှအဆင်မပြေတဲ့အခြေအနေမျိုးလိုပါအန်တီမီရှာရင်မှရာနီလိုက်နေရပါတယ်အန်တီမီရှာကရာနီလုံးရမယ့်အလုပ်တွေကိုလိုက်ရှင်းပြပါတယ်ရာနီဒီအိမ်ကလည်းညီအိမ်လိုပဲသဘောထားပါဝိုင်းလုံးဝိုင်းစားပါပဲညီတက်နိုင်တယ်လို့ကူလို့ပါအန်တီကတော့ဘာမှမခိုင်းချင်ပါဘူးဒါပေမဲ့ညီအတွက်ဝင်ငွေရအောင်တော့စက်ချုပ်ပညာကိုအန်တီသင်ပေးပါမယ်ကျေးဇူးတင်ပါတယ်အန်တီရဲ့ကျွန်မတကယ်အတိုင်းမသိကိုကျေးဇူးတင်ပါတယ်တကယ်ပြောတာပါဒီလိုနဲ့ရာနီဟာမီရှာအိမ်မှာလုံးဆရာရှိတဲ့အိမ်မှုကိစ္စတွေအကုန်လုပ်ပေးပါတယ်။ကလေးကိုလည်းဂယုဆိုင်ပါတယ်။ပြီးတော့ဆက်ချုပ်ပညာလည်းသင်ယူပါတယ်။ဒီလိုနဲ့ဆက်ချုပ်ရာမှာကျွမ်းကျင်လာပြီးတော့ပတ်စံတွေကိုစုဆောင်းလာနိုင်ခဲ့ပါတယ်။မီရှာနဲ့လည်းတကယ့်ဆွေမျိုးအရင်းကြီးတွေလိုဖြစ်လာပါတယ်။ဒီလိုနဲ့အချိန်တွေကြာကြီးကြာသွားတဲ့အခါမှာတော့ရာနီသမီးလေးကလျာနီကအရန်လာပြီးတော့အရန်တော်တဲ့ဆရာဝန်မလေးတောင်ဖြစ်လာခဲ့ပါပြီ။ကလျာနီဟာဆောင်ရမ်းကြိုးစားခဲ့ပြီးတော့သူ့အမေကိုချက်ချင်းတသာပြန်ထားပေးခြင်းသူပါ။ဒါကြောင့်လည်းသူမဟာဆရာဝန်ဖြစ်ဖို့အရန်ကိုကြိုးစားနေခဲ့သူပါ။မမေ
သမီးတင်ညာအိမ်ပြန်မလာတော့နော်ဂျူတီရှိရဲ့ဂျူတီကဘာလဲအိမ်တော့ပြန်လာပါသမီးရဲ့ဂျူတီကနောက်မှလောက်ပါလားဟဲ့ရာနီအမအညီကလည်းဂျူတီဆိုတာဆေးရုံစောင့်ချက်ပေးရတဲ့အလုပ်မျိုးပဲဟဲ့အဲ့လိုအလဲကြတဲ့နေ့ဆိုပြန်လာလို့မရအောင်အော်အဲ့လိုဆိုလဲပြီးရပါပဲစိတ်မချလို့ပါသမီးရဲ့ကလျာနီကဆေးရုံမှာလည်းဂျင်နာထက်မြက်တဲ့ဆရာဝန်မလေးအဖြစ်နာမည်ကြီးပါတယ်တနေ့တော့လူနာတယောက်ကိုကူတာပေးနေရင်းနဲ့သူ့အမေရာနီကထမင်းလာပို့ပါတယ်ရာနီကမြင်တော့လူနာကအယံအံ့ဩသွားပါတယ်အဲ့လူဟာတခြားသူမဟုတ်ပါဘူးကလျာဏီရဲ့အဖေရာနီယောက်ျားပါပဲရာနီရဲ့ယောက်ကထီးနဲ့ယောက်ခမတို့လည်းအတူတူရှိနေကြပါတယ်ရာနီရာနီမလားနင်ဘယ်ရီရောက်နေတာလဲဟာငါနင့်ကိုလိုက်ရှာလိုက်ရတာငါနင့်ကိုတတိတွေရလိုက်ရတာငါ့ကိုလည်းကြည့်ပါဦးနေရာတိုင်းမှာနင်တို့ကိုရှာမတွေ့တော့လို့စိတ်ထက်ကြပြီးဆေးရုံမှာလာပြီးတော့ဒီလိုဖြစ်နေတာကျမ်းမာကြီးလည်းတော်တော်လေးကိုစုပ်ယုံနေရှင်ရှင်ကဒီမှာဆေးရုံတက်နေရကိုတမီးရဲ့အဖေမားတာပါအဖေမြင်းမလေးကမင်းကလေးဖြစ်နေလို့ဆိုပြီးတော့အဖေမြင်းမြုပ်ခဲ့မိတာအဖေမှာပါအဖေတကယ်တောင်းမှာပါတယ်ရာနီကိုယောက်ကတိဖြစ်သူကခြေထောက်ကိုကင်ပြီးတော့တောင်းမှာပါတယ်အဲတော့မှရာဂျူလည်းသူ့အဖေရဲ့ယုံမှားမှုတွေကိုသိသွားပါတော့တယ်ရာနီနဲ့ကလျာတို့ကလည်းရာဂျူကိုပြုစုရင်းနဲ့နေသွားလို့ကြပါတယ်ဒါကြောင့်အရင်ကအဖြစ်ပြက်တွေကိုမေးလိုက်ကြပြီးတော့မိသားစုတွေပြန်ပေါင်းစည်းသွားပါတယ်ဒါပေမဲ့ရာဂျူရာနီနဲ့ကလျာတို့ဟာရာဂျူရဲ့အဖေပေါ်တော်တော်တန်ရုံးစင်ရှိမလာခဲ့ကြပါဘူးတဖြည်းဖြည်းနဲ့မှပြန်လဲယုံကြည်လာခဲ့ကြပါတယ်ယောက်ကတိကလည်းသူ့ရဲ့မိမသားဖြစ်လို့ခွဲခြားဆက်ဆံမှုတွေအတွက်ထိုက်တဲ့နဲ့အမုန်းတံတွေကိုမြေမနဲ့ချွေးပါစီကအပြင်တားဖြစ်သူစီကနေပါတော်တော်လေးခံစားခဲ့ရပါတယ်။အဲဒီနောက်မှာတော့နောက်ဆုံးမိဘတွေကပြန်လည်ပေါင်းစည်းသွားကြပါတော့တယ်။အစုံကြီးကျချုပ်ပေးခဲ့လို့ကျေးဇူးတင်ပါတယ်ပရိသတ်လေးတွေ။အစီအစဉ်လေးကိုနဲ့တက်တယ်ဆိုရင်တော့ channel လေးကို subscribe လုပ်ပေးပြီးတော့ Facebook page လေးကို like လုပ်ပေးသွားပါအောင်နော်။အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။